အားလုံးပဲမင်္ဂလာပါဗျာဒါကျွန်တော်တို့ဟောပေါ့ဒီပြည်သူအမှငါတို့တန်အစီအစဉ်မှာအဲကျွန်တော်နဲ့ဘိုးကြီးထမင်းနဲ့ပဲအဲတောက်လျှောက်ကပြောနေကြဆိုတော့အနေနဲ့အပြောင်းလဲလေးဖြစ်သွားပေါ့အဲဆိုင်နေဝင်အောင်နဲ့အနေနဲ့ကျွန်တော်ဟိုဟာချိန်ပြီးတော့ပြောကြည့်တာပေါ့နော်ပြောကြည့်တာဆိုတာကလည်းဒါဒီနေ့ကိစ္စတွေမှာကြတော့တို့ဒါဆိုင်နေဝင်လေတက်နေလေအများကြီးတက်ဆိုင်တဲ့ကိစ္စတွေပါတာပေါ့နော်အဲဒါကြောင့်မလို့ဆိုင်နေကျွန်တော်နဲ့ဒီစကားဝိုင်းလေးစားပြီးတော့မှတီထောင်ဖြစ်တာပါဆိုတော့ပြောပြတာပေါ့နော်အဟိုပါပေါ့ဆိုင်အရင်နှောင်းကဆိုလို့ရှိရင်ကျွန်တော်တို့ဒီရေဘေးတို့ဟုတ်ကဲ့လေဘေးတို့ဆိုလို့ရှိရင်သူကစားကားစားကားသူကညွန်ကြားချက်ပါရှိတယ်ဟုတ်ကဲ့တဘောဘေးရနေရဆိုလို့ရှိရင်အထက်ဌာနကြီးတစုံတရာအမိန့်ကိုမဆောင်မှန်းနဲ့သူကချက်ချင်းထွက်ပြီးတော့ကယ်ဖို့ဆိုပြီးတော့မှအဲ့တော့ကျွန်တော်ရှိကြရပါတော့အဲ့လိုမျိုးအမိန့်နေလဲပြဋ္ဌာန်းထားကြတာပေါ့ဒါပေမဲ့ဒီနေ့ဒီချိန်ကျတော့ဘာကြောင့်ရေဘေးကိုမကယ်စေတဲ့ပြင်အဲ့ဒီဟိုပါဘယ်လိုပြောမလဲလီတက်ကဘုံးဝင်လိုက်ခြင်းနေဟုတ်တယ်ဟုတ်ဒီကျွန်တော်တို့အခုလက်ရှိကဟိုဘုံမှုကရေကြီးရေချမ်းမှုတွေဖြစ်နေတာပေါ့နော်ဟုတ်တယ်ပြည်သူတွေအရန်ဒုက္ခရောက်နေတဲ့ချိန်မှာပဲကျွန်တော်တို့12ရက်နေ့12ရက်နေ့ညပေါ့နော်ည12နာရီနောက်ပိုင်းမှာကျွန်တော်တို့တဒါအုပ်လေတက်ကနေပြီးတော့ Jet Fighter 4 C 4 C အဲမိထီလာရှန်တဲ၄ချောင်းတက်တင်လေးတဲ့စကန်ဌာနချုပ်က Jet Fighter 2 C ပေါ့ဒီအားလုံးပေါင်း6 C ရနေပြီးတော့ည12နာရီကြော်တဲ့အချိန်မှာကျွန်တော်တို့တပိတ်ချင်းနဲ့မတရားဘက်ကို၄ချောင်းတိုက်ခိုက်မှုတွေလုပ်တယ်ပေါ့ဘုံကဟုတ်ဒီလိုဟိုမြေသူတွေဒုက္ခရောက်နေတဲ့အချိန်မှာ၄ချောင်းတိုက်ခိုက်မှုတွေလုပ်နေတဲ့အတွက်ကြောင့်ဒီစစ်ကောင်စီရဲ့ပေါ့စစ်ကောင်ဆောင်တွေရဲ့ပြည်သူပေါ်မှာထားတဲ့စိတ်နေသဘောထားပေါ့စိတ်နေသဘောထားနဲ့အခုကျွန်တော်တို့ဒီအိန္ဒိချင်းထိုင်းနိုင်ငံရဲ့အစိုးရရဲ့ပြည်သူ့ဘုံမှာထားတဲ့စိတ်နေသဘောထားလေးကိုဘုံမှုနှိုင်းရှင်ပြီးတော့သုံးသပ်ပြီးတော့နှိုင်းရှင်သုံးသပ်ပြီးတော့အဲ့ဒါနဲ့ပတ်သက်လို့ပြောအောင်ပါနော်ဟုတ်ကဲ့ तू ကဟိုပါပေါ့ကျွန်တော်တို့ဒီစားကားစားတဲ့မှာနေတော့ဆိုလို့ရှိရင်အဲကျွန်တော်တို့ဒီ land တက်ထဲမှာ land land ရှောက်လို့ရှိရင် land ဘေးမှာ sign board တွေအများကြီးဟုတ်ကဲ့အများကြီးအဲ့ဒီအများကြီးတွေမှာတစ်ခုကဘာလဲဆိုတော့ तू ကတက်မတော်ကြီးအဓိကလုပ်ငန်းတာဝန်ကြီး3ရက်ဟုတ်လုံငန်းတောင်ကြီးတုံးရမှာသူကပထမဆုံးနိုင်ငံတော်ကာကွယ်ရေးတောင်ဝင်ဟုတ်ဒုတိယလေ့ကျင့်တောင်ဝင်နောက်ဆုံးချက်ကပြည်သူ့အကျိုးပြုလုပ်ငန်းတောင်ဝင်ဆိုပြီးတော့မှသူကဟိုခွဲခြားထားခဲ့တာဟုတ်အဲ့တော့နိုင်ငံတော်ကာကွယ်ရေးတောင်ဝင်မှန်တယ်အခုတို့လုံနေတာကနိုင်ငံတော်ကာကွယ်နေတယ်ပဲပြောပါတော့ထားလိုက်တော့နိုင်ငံတော်ကာကွယ်နေတယ်နိုင်ငံတော်ကာကွယ်ရေးတောင်ဝင်နံပါတ်2ကလေ့ကျင့်တောင်ဝင်လေ့ကျင့်တောင်ဝင်ဆိုတဲ့ဟာကလည်းတို့နိုင်ငံတော်ကာကွယ်နေတာဖြစ်တဲ့အတွက်လေ့ကျင့်တောင်ဝင်တော့လက်ရှိလို့ဆိုတော့မလုံနိုင်ဘူးဟုတ်ကဲ့ဒါလေလက်ခံလို့ရတယ်တစ်ကောနှစ်ကောသုံးပြည်သူ့ကြိုပြုလုပ်ငန်းတောင်းဝင်အဲ့မှာပထမ1နဲ့3နဲ့သွားပြီးတော့ညှိတယ်ဟုတ်အဲသွားချိတ်တယ်ပေါ့နော်ဟုတ်ကဲ့သူကနိုင်ငံတော်ကာကွယ်ရေးတာဝန်ဆိုတာကဥမာဒီကရင်ပြည်နယ်မှာသူတို့နိုင်ငံတော်ကာကွယ်ရေးတာဝန်ထမ်းဆောင်နေတယ်ဆိုလို့ရှိရင်နံပါတ်3နဲ့သွားချိတ်တယ်ပြည်သူ့ကြိုပြုလုပ်ငန်းတောင်းဝင်ဟုတ်ကရင်ပြည်နယ်ကပြည်သူလူထုကိုသူတို့ပြည်သူ့ကြိုပြုလုပ်ငန်းလိုက်လုပ်ပေးရမယ်ဟာရေဘေးဘလို့ဟောပြီမြောက်ပြည်ရေကြီးနေတာဆိုလို့ရှိရင်ထွက်လာလေတယောက်မှမတွေ့ဘူးပေါ့နော်အဲဒါမဲ့ထိုင်းဆိုးရကြတော့ဒီရေကြီးနေတဲ့ပြည်သူလူထုရဲ့အပေါ်ကိုသူကဟိုကနေဘယ်လိုပြောမလဲဟိုလင်းနဲ့ဟိုဖြစ်ပေးတယ်ဟုတ်ဟိုစားစရာတွေလိုက်ချပေးတယ်ပေါ့နော်အဲဒါလေးလည်းအရန်ကောင်းသောအချက်တွေပေါ့လိုင်းပေါ်မှာဆိုလို့ရှိရင်ဒီသူတို့ချပေးတဲ့ပုံလေးတွေလည်းတွေ့တယ်အဲ့မှာဆက်ဟိုဟာဟိုဖာဖာလေးတွေနဲ့အတူတူအဲဒီထဲမှာစားတရားတွေပါတယ်ကြက်ဥပါတယ်အကုန်လုံးပေါ့နော်ဟိုပြည်ပစုံစုံလိုက်လုပေးနေတဲ့အခါကျတော့အဲကျွန်တော်လီတက်ကကျတော့ပြည်သူကိုဒုက္ခပေးဖို့ပဲစဉ်းစားဆရာကြီးတို့လီတက်အဲ့ပြည်သူကိုဒုက္ခပေးဖို့ပဲစဉ်းစားနေတာဟုတ်တယ်ပြည်သူကိုဒီလိုလုပ်ပေးရမယ်ဆိုတော့အတွေးခေါ်လဲမရှိဘူးပေါ့နော်အဲဒီဟာလေးနဲ့ပတ်သက်လို့လဲကျွန်တော်အနေနဲ့ဒါပြည်သူလူထုကလည်းတော်တော်ကြီးကိုဟိုဝါဖြစ်ပြီးတော့စဉ်းစားတင်တဲ့အချိန်ရောက်ပြီလို့ပြောရမှာပေါ့နော်အရင်တော့ဆိုလို့သူ့ကိုသူဟိုဘယ်လိုပြောမလဲရှေ့အစိုးရလိုခံယူထားတယ်ဟုတ်ဟုတ်အစိုးရအစိုးရဆိုလို့ရှင်ပြည်သူလူထုရဲ့အသက်အိုးအိမ်စီးစိမ်အကုန်လုံးကိုသူကကာကွယ်ပေးရမှာအစိုးရဒါအစိုးရရဲ့တာဝန်ဝတ္တရားပဲဟုတ်ပါတယ်အဲ့တော့အစိုးရကအဲ့လိုမလုပ်ဘဲနဲ့အစိုးရကဘာလုပ်လဲဆိုတော့အစိုးရကပြည်သူကိုလိုက်ဘုံကျဲနေတဲ့အစိုးရဖြစ်နေတဲ့အခါကျတော့ကျွန်တော်ပြည်သူလူထုကလည်းဒီအစိုးရကိုတော်လှန်တင်လားမတော်လှန်တင်လားဆိုတဲ့ဟာလဲဒါဟိုဆုံးဖြတ်လို့ရမယ့်အခြေအနေကိုအခု
ဒုက္ခရောက်တဲ့အချိန်မှာတကယ်ဟုတ်ကောကောပြားပြားတွေ့ပြီလို့ပြောလို့ရတာပေါ့နော်ဟုတ်ပါတယ်ဟုတ်ဟုတ်ဟုတ်အခုဒီကျွန်တော်တို့ဒီရေကြီးနေရပါတော့ရာသီဥတုတကယ်မိုးတဲထန်စွာရွာနေတဲ့အချိန်ကြမှာကတ်ပြီးတော့ဘုံကဒီ10ပေါင်းပေါ့10ပေါင်းခုနလို့ခုနှစ်ခု6ခုလောက်ရှိမယ်10ရေတွေဖောက်ချတာမျိုးတွေလောက်တယ်ဆိုတော့ဒါမိုးလေဝသနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ဟိုကြိုတင်ဟိုပေါ့အကြောင်းကြားထားတာပြည်သူအသိပေးပညာပေးတာမျိုးတွေမရှိဘဲနဲ့ပေါ့နော်ဒါတမင်တက်တက်ရည်ရွယ်ပြီးလုံနေသလားလို့တော့ကျွန်တော်အနေနဲ့မြင်နေပါတော့အဲ့ဒီအပေါ်မှာလည်းဘုံသုံးသပ်ပြီအဲ့ဒါနဲ့အဲ့ဒါနဲ့ပတ်သက်လို့သုံးသပ်ရဆိုင်ရဒီလိုမျိုးရှိရ तू ကဘယ်လိုလဲဆိုတော့ဟိုကျွန်တော် line မှာ post တစ်ခုဖတ်လိုက်ရတယ်ဟုတ်ကဲ့မြန်မာနိုင်ငံမှာအဲ့ဥထုံးလင်းတည်ဝပြီးရနောက်ပိုင်းမှာအဲ့မြန်မာနိုင်ငံကြီးကရာသီဥတုနဲ့မဆိုင်တော့တလို့ပဲတဲ့ဆိုတဲ့ဟာကဟုတ် तू ရေးထားတာတူတူလေးပဲနော်ဟုတ်ကဲ့ဒါပေမဲ့တကယ်ဥကိုအတိတ်ပဲရှိတယ်တကယ်ဥကိုမြန်မာပြည်သူလူထုအတွက်လည်းတကယ်ဥကိုဟိုအကျိုးတက်ရောက်စေသောစာသားလေးလည်းဖြစ်တယ်ပေါ့နော်ဟုတ်ဥထွန်းလင်းမရှိတော့နောက်ပိုင်းမှာမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှဒီရာသီဥတုကိုသုံးသပ်ပေးမဲ့ weather focus ရှိပေးမဲ့လူလည်းမရှိတော့ဟုတ်မရှိတော့အဲ့ဒါကိုမရှိလို့လေဒီမင်းအောင်လိုင်အစိုးရအနေနဲ့ကမင်းအောင်လိုင်အစိုးရလို့ပြောတာပေါ့နော်ကျွန်တော်အစိုးရလို့ပြောတာမဟုတ်တော့ကြပြည်သူလူထုကတမျိုးကျွန်တော်ပြောနေမင်းအောင်လိုင်အစိုးရအနေနဲ့ကလည်းဒီweather focus ပေးမဲ့နောက်လူတယောက်လဲဆွဲမတင်ဟုတ်ကဲ့ဆွဲမတင်ဟုတ်အဲ့လိုဆွဲမတင်တဲ့အပြင်ကိုဒီလိုမျိုးဖြစ်လာတော့မယ်ဘယ်နည်းဘယ်ရဲမှာဘလို့ဖြစ်ဥထုံးလင်းတော့ဆိုလို့ရှိရင် तू နောက်ဆုံးမှ तू တကယ်ကိုကြက်မိုက်မကောင်းနေရင်ခြံတော်နေရနေပေါ့ခြံတော်ချပြီးတော့ဟုတ်ဟုတ်သုံးသက်ပေးတဲ့လူတယောက်ဟုတ်ကဲ့ခြံတော်နေရနေပြီးတော့မှ तू ကလက်တော်လေးဖွင့်ပြီးတော့မှဘယ်ရဘလို့ရှိရဘယ်ရဘလို့ရှိရတကယ်ကိုဟိုမြန်မာနိုင်ငံအတွက်အင်မတန်ကိုကိုအာကိုထိုက်တဲ့လူတယောက်လို့ပြောလို့ရတာပေါ့နော်အဲ့လိုမျိုးမရှိတော့တဲ့အချိန်မှာနောက်တယောက်ကိုဆွဲတင်မလားဆိုလဲမတင်ဘူးဟုတ်သူတို့ဒီတိုင်းပဲထားတယ်ဘာလဲဆိုတော့အဲ့ဒါကအဓိကရွယ်ချက်ကိုကျွန်တော်အနေနဲ့ပြောရရင်တော့ကျွန်တော်သုံးသပ်တဲ့လောက်ကတော့ဘာလဲဆိုတော့ရာသီဥတုနဲ့တခုခုလေးများထိသွားခဲ့ရင်ဟုတ်သူတို့တော်လိုင်းဘက်ကိုစိတ်မကူးနိုင်တော့ဘူးဟုတ်ဟုတ်အဲနောက်ဆုံးတော့တော်လိုင်းဘက်ကိုစိတ်မလဲအောင်လို့တခြားအရာတွေနဲ့တင်ကိုထားတယ်လို့ပဲကျွန်တော်အနေနဲ့မြင်တာပေါ့နော်ဟုတ်ပါဟုတ်ပါဟုတ်အဲအခုဒီဟိုကျွန်တော်တို့ဒီပြည်သူတွေကတော့တကယ်ရေဒုက္ခကိုရောက်နေကြတယ်ပေါ့နော်တကယ်ကျွန်တော်တို့ဆိုလည်းဒါငငယ်လေးတည်းမှာဘုံကဟိုနွားမွေးခဲ့ဘူးလေနွားတကောင်ဖြစ်ဖို့ပေါ့နော်ဒီနွားတကောင်ဖြစ်ဖို့အတွက်ကိုဟိုဘယ်လိုပြောမလဲ3-4နှစ်အနည်းဆုံးအစာကျွေးပြီးရောပြုစုပြရတာအခုဆိုရင်လည်းဒါကျွန်တော်တို့ပြည်သူတွေမကဘူးပြည်သူရဲ့စီးချိန်ဥစ္စာဖြစ်တယ်ခုနကလို့ကျွဲနွားတရိတ်ဆန်နော်ပြည်သူပိုင်ပစ္စည်းတွေဖြစ်တယ်ခုနကလျှက်စစ်ပစ္စည်းရဲ့အစပေါ့နော်ဟိုအဝဲအစနောက်တော့စားနပ်ရိက္ခာအဲဒါတွေကအစအဆုံးချုပ်မှုတွေအများကြီးပဲပေါ့နော်အဲ့ဒီအပေါ်မှာလဲအဲကျွန်တော်တို့အနေနဲ့ပြည်သူဘလို့ထပ်ပြီးတော့အဲဒီလိုဒုက္ခရောက်နေတဲ့အချိန်မှာဘလို့ကုညီတင့်တယ်ဆိုတဲ့ဥစ္စာတွေလဲဟိုပြောပြပြီပေါ့အဲ့တော့ဆရာကြီးကဟိုပါပေါ့ဒီကျွန်တော်တို့ဒီမြန်မာပြည်သူလူထုကပေါ့နော်တကယ်ဟိုဟိုတို့အစိုးရကသူတို့ကိုနှိပ်စက်နေတယ်ဆိုတာလေအဲဒီတချို့တော်လှန်ပြည်သူလူထုကတော့တည်တယ်ပေါ့နော်အဲဒီဘုံမှန်ပြည်သူလူထုကမသိဘူးသူတို့အစိုးရကသူတို့ဟိုဟာဖြစ်နေတယ်ဆိုတာမသိဘူးအဲ့မှဒီ line ပေါ်မှာဆိုလို့ရှိရင်တကယ် line သုံးတဲ့လူတွေဆိုလို့ရှိရင်တွေ့နိုင်တယ်မြင်နိုင်တယ်ကြားနိုင်တယ်ပေါ့နော်အဲ့မှဘာတွေတွတ်တွေ့ရလဲဆိုလို့ရင်ဒီထိုင်းဖုန်ကြီးတပါးဆိုလို့ရှိရင်သူ့ကိုလှူထားတဲ့အဝေးစားရဒီဝါရီဟုတ်ဟုတ်စားတောက်စရာတွေအတုံးဆောင်ပစ္စည်းတွေအကုန်လုံးဒီကျွန်တော်တို့ဟိုဘယ်လိုပြောမလဲကျွန်တော်မြန်မာခေါ်ဆိုလို့ရှိရင်မွေရေကုံအိတ်လို့လည်းခေါ်တယ်ဆာလာအိတ်လို့လည်းခေါ်တယ်ပေါ့နော်ဒီလက်ဆွဲအိတ်ကြီးလက်ဆွဲအိတ်တော့မှစိုက်သေးမဟုတ်နော်ဟုတ်တယ်အကြီးကြီးစိုက်ကြီးတော့အကြီးကြီးနဲ့ကိုကိုအိတ်အဲ50-60လောက်ရှိမှသူတန်တန်းထတာပေါ့နော်တန်းထတာကျွန်တော်တို့တွေ့ရအဲ့ဒါကဖုံးကြောင်းကိုလှူထားတဲ့ပစ္စည်းတွေကိုဟုတ်တယ်သူကရေပေးသေးတဲ့ပြည်သူကိုကျော်စပြန်လှူတာဟုတ်တယ်ဟုတ်တယ်ဟာအဲ့ဒါကဒီနိုင်ငံရဲ့ဒီနိုင်ငံဆိုထိုင်းနိုင်ငံရဲ့ပေါ့နော်အဲကျွန်တော်လည်းဒီမှာပဲတင်းချောင်းနေရတော့ထိုင်းနိုင်ငံရဲ့တကယ်ဟုတ်ကိုကောင်းတဲ့အချက်လက်ပေါ့နော်ဟုတ်ကဲ့အဲအဲ့မှာကျွန်တော်ချွေဟာဗာလဲချူအောင်ရေခင်းက2000ခွန်မှာဖြစ်ခဲ့တယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့2000ခွန်မှာဖြစ်တော့ဒီချူအောင်ရေခင်းကိုလာပြီးတော့မှထိမ့်သိမ်းခဲ့တာနှိမ့်နှင်းခဲ့တာကအဲဘယ်တက်လဲဆိုတော့တက်မှ66ဟုတ်ကဲ့ဟုတ်ကျွန်တော်အိမ်မအိမ်မကနေ तू ကဘယ်ရလဲစဘယ်ရဆလဲဆိုဒီဘက်အစွန်ဆုံးဆိုလို့ရှိရင်ဒါဆရာကြီးတို့တည်ရင်ကျွန်တော်တို့ဒီရန်ကုန်နဲ့ထွက်သွားပြီမင်းလားဟုတ်ဟုတ်မင်းလားအနေဆရာ color 1ဟ
โอเคเมล่าสิงคานะปีปีแลเมอ๋อโอเคยางกงปีแลมาโอเคเอคาลาดิสิงคานะบ่เนาะไอ้คาลาดิกะเต็มมู่อ่ะบดุเลยสรโหอะยังต้องตัดซะพวงวินเต็มมู่อ่ะบุญวีตั้นชวยอ๋อเออุตั้นชวยบ่เนาะอ๋ออุตั้นชวยอุตั้นชวยซะพวงกันเด้ออะไรอันนี้บ่มาตัวโหเบรีตั้วเลยสรชวยรองชวยรองคาลาสลีโอเคคาลาสลีมันน้องซ้อมไปบ่เนาะอะไรโหไปจ้ะรอตัวหัวบ่ปีดากะซะ ดากาซาบีคนเส้นงาหรือบาหรือบ่เนาะพี่หัวบาเลยจนเอปัญญาไอ้กอลิกอ๋อเอปัญญาไอ้กอลิกดูบาหรือชื่อเดียวไปบ่เนาะนวริตราไปกูยาวว่ะไอ้มาตัวเต็งชื่อยังไม่ชื่อนายยังอาจจะเราเบเบเทวตัวยาวนี่เด้อเอาวิดายเนี่ยตัวยาวนี่ตัวคาลาสติวยาจ้องเอคามาเดียชิดนูบิวเอไอ้ตัวนายยังอะไรเสียงอ่ะไอ้หัวหน้าท้องชิ ตั้งไงยี่หิวเอ็นนัทเอาคงสองนัทเอาคงนัทเอาคงชิวเอาตอนไหนกูแต่แกกูผิวขึ้นไงล่ะไอ้เสียงอ่ะอ๋อแล้วผิวขึ้นไงพี่ว่าไปเลิกกันเลยสิล่ะจันว่าอะไรมาดิวอ๋อนัทเอาคงมาจันว่าไปยังไหนตัวปิ้งเลยมาโอเคปิ้งเลยมาจันว่าโอ้อุบลียาชิตินันเต้นะโดนล้อจูเนียล้อเต้นนี่เด้จันว่านัทเอาชิจาร์จันว่าบาดเนี่ยเดียร์เลยตัวนัทเอาชิจาร์จันว่าเล่นจีเล่นจีนี่เปล่าจันว่าเยี่ยมมา ข้าอย่ามาจันว่าเต็ดเต็ดเต็ดเฉยมั้ยไอ้ช่อช่อก็จันว่าตั้งยืนเดียวกันเลยจันว่าเนี่ยดูตินั่นแหละเด็ดจันนั่นแหละตัดด้วยตัวเล็กด้วยจันว่าน้าท้องของชิวอันยี่กินในจังจันว่าเบี้ยจ้าเราชิวอันตอนไหนในจังเบี้ยจ้าเลยจังจี้อาจจะเราเดี๋ยวสิเนี่ยเสียช่อก็บุ้มวิ่งเต็มมือเลยตัวเล็กจันว่ารู้ดีชิวอันตอนไหนในมะก้อนยองในตัวเบี้ยเราเบี้ยเราข้าจ้าเราไอ้ตั้งยืนอ่ะจันว่าเนี่ยบินมา ดูดูโอ้จังตั้งยืนนี่จ้ะแต่ว่าเส้นนี้จ้ะชี้จากเหงาสกาเล่อะไรแบบปุ่มเลยเปล่าจ้ะเราไอ้จังยืนสกาเปล่าวิวาลุจันนี่ทำไมซาเจนี่โน่ดามุสองพี่น้าเนี่ยเช่นยาเปรูวาลุสุลุชินที่ก่อนจันนี่เปล่าไปไอ้จันนี่ว่าได้เล็กแค่ไหนข้าเจ้าตั้งยืนเนี่ยงาเปล่าไหมไอ้ท่านท้องของชิวองตัวไหนมายังงูเต็มอยู่ลงงูเท่งเงี้ยละงาดูชาวชาวเด้อจะมาชาวชาวเด้อไอ้เขาเดือดรีลุเท่งเงี้ยละแม่เนื้อ ปาพิลูรูเที่ยงเบียกว่าเลยปาพิลูรีเลิกเลยไม่งาเปียบเปียงปาเปียบเปียงไอ้มาจันทร์เสียเวน่ะเสียเวน่ะกูกว่าเลยแต่มาชาวชาวกันเต็มมือไอ้นี่ยาจีไอ้นี่เสียอีดีไอ้นี่ตัวจีจีเลยเนี่ยยี่เกตีได้มาสูรุษีเนี่ยแต่เสียดีดานเนี่ยชิดอะไรเนี่ยแต่เสียดีดานเนี่ยชิดอะไรสัตย์ดีสุดเลยเนี่ยเสียดีดานเนี่ยชิดอะไรสุภาพเลยเนี่ยแต่เสียดีตัวอันดูเชนิกาตัวประตูมาสูรันดีรู้ว่ารู้ตัวหัวพี่เรา ปังอะไรเล็กว่าเลยด้านนี้ชิดอะไรกงลุงเนี่ยเมียนโอ้ก็ปังงานซะกงลุงเนี่ยโอ้ที่ชอบพงยามาดูดูสิประตูมาดูได้เนี่ยปังงานซะกงลุงยืดอะไรโอ้ตัวอะไรกงลุงโอ้แต่มาชาวชาวก็จูอะไรพงนี่เลยเว็บแพนเดอร์ลูลูบาลูลูเนี่ยตัวเต็มมือเลยยี่กันที่ได้เล็กกาบดีสัตย์ที่เล็กกาบดีสุภาพเล็กกาบดีกงลุงลบวิดีโอมา ตัวตัวกี่เดียวนะอ๋อตั้งยี่เนี่ยไล่บิดออกมาอ๋อแต่มาชาวชาวก็เลยยาชีดีนี่เลยเอ็นนี่ไม่ไล่จีจีเลยเสียอีดีนี่เลยเอ็นนี่ไล่จีจีเลยอ๋อคนว่าแต่เสียเดียวด้านนี้ชิดอะไรเดียวอันดูสิในมันอีพอมาสู้รู้เดียวอันดูมีที่อังกูเดียวแต่มาชาวชาวก็เลยชมมาเกี่ยวนะแต่มาชาวชาวสุดอะไรสักก้าสายแต่เสียดีดีด้าพี่เดียวนะอ๋อดีนี้ที่ใช่มาดีสักก้าสายก็เลยจันนรู้บริบูรณ์เลยตัวกู ยี่จีเนี่ยใช่ไหมปุ่นไอเจอร์เลยสังกัสสังกัสไปอ๋อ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 อ
ไอ้นี่มามาคือเจ้าเราเนี่ยมาในยามาที่กูรอเรียไอ้ที่เจ้าลงถ้วยไปแล้วที่กูเสียรอยเลี้ยถุงไม่เปล่าเลยฮัลโหลน้องเองอ่ะน้องเองอ่ะลืมเลยเออตะเกอู้กูใช้ปะปะเลยวะเนาะตะเกอู้ติดิกูဆိုလို့ရှိရင်လည်းကိုကူကြီးဆိုလို့ရှိရင်လည်းတကယ်ဦးကိုသူ့ကားမောင်းတဲ့လူတော်မဲ့မုံမိုးတိန်တရာလောက်ထိဟုတ်ကဲ့ပြီးနိုင်တဲ့အနေအထားမျိုးပေါ့နော်တိဒကူတို့ကျန်တဲ့ဝီဒါသူတို့ဘာတွေအများကြီးပါနော်တကယ်ဦးကိုဟိုစေကိနာတို့ဘာတို့အဲ့လိုမျိုးတွေအများကြီးပေါ့နော်တကယ်ဦးကိုမြမပြည်သူလူထုပေါ်မှာ
တရားလိုလိုဓမ္မလိုလိုနဲ့ဂျင်းထဲနေတဲ့လူတွေလည်းအများကြီးရှိပါတယ်ဟုတ်တယ်နော်သူတို့ဆိုတဲ့ဟုတ်ဒီဘုံကသူတို့ဒီဆရာတော်တွေဒီဆရာတော်တွေလို့ပြောရင်ကျွန်တော်ပြိတ္တကဟိုကပြေအောင်ပဲဒီဒီကရုံးနေလို့ပြောနေပြန်ဒီကရုံးနေလို့လူခဲ့တာဆိုလဲဟိုနဲတဲ့ပိုင်ဆိုင်မှုတွေမှမဟုတ်တာခုနကဟိုတရားပွဲတပွဲကိုရင်တော့ဆိုကျွန်တော်တို့ပြည်သူလူတွေကတိန်းကိုအနည်းဆုံးမရှိဘူးဆိုရင်ရောဘုံကတိန်း3000ဟုတ်တယ်4000ဟုတ်တယ်ဒါမျိုးတွေရှိခဲ့တာเนาะသူတို့ဒီကရုံးတွေစီးတဲ့ကားတွေဆိုလဲခုနကမာစီဒီတို့ဟုတ်တယ်မလားလန်ခရူဇာတို့ဒီလိုမျိုးကားတွေပေါ့အခုဒီလိုကျွန်တော်တို့ပြည်သူလူထုတွေအဲဒီလိုရေဘေးဒုက္ခရောက်နေတဲ့အချိန်မှာအဲဒီကရုံးတွေကထွက်လာတာလည်းမတွေ့ရဘူးเนาะအဲ့ဒီအတွက်ကြောင့်လဲဒါဟိုစစ်တက်တင်မဟုတ်ဘူးပေါ့เนาะစစ်တက်ဘောမှာကရုံးတွေအစအပြည်သူဘောမှာနောက်ပြီးခရိုနီရာစခရိုနီဆိုတာလဲဘုံမူတည်တဲ့အတိုင်းပဲဒါစီဝါရေးကိုဘာမှကျွန်တော်တို့ပြည်သူတရားတာခုနလုံးဂျူသသားနဲ့ဟိုလှုပ်ရှားပြီးတော့ဟိုရှစ်စုမဲစုပေါ့အိမ်လေးတွေဟိုကဖြစ်ခဲ့ခရိုနီတို့ဘာလို့ဆိုတာတကယ်မလိုချင်တော့အောင်ရတာပေါ့နော်ဘယ်ခရိုနီနေမှလဲခုလက်ရှိဒါရေဘေးဒုက္ခတွေတွေကိုထွက်ပြီးလှူလာတွေမတွေ့ရအောင်နော်အဲ့ဒါအတွက်ကြောင့်လဲတော်တော်ဝမ်းနည်းစရာကောင်းတယ်ဟုတ်အဲ့တော့ဒါကျွန်တော်တို့အနေနဲ့ပြည်သူ့အမှငါတို့အတန်စီစဉ်လို့ကျွန်တော်ပြောပြမယ်ဟိုဒီမင်းအောင်လိုင်အစိုးရအပေါ်မှာပေါ့နော်မင်းအောင်လိုင်ရတကယ်ကိုအနာလူထားတဲ့အစိုးရအပေါ်မှာပြည်သူတွေအနေနဲ့ဘယ်လိုစဉ်းစားသင့်ပြီလဲဆိုတဲ့အချက်တွေလည်းကျွန်တော်တို့ထည့်သွင်းပြီးတော့မှပြောပြပေးတော့ပါတယ်သုံးသပ်ပေးတော့ပါတယ်ဟုတ်အဲဒီကျွန်တော်တို့ပြောသွားတဲ့ပတ်သက်ပြီးတော့မှလည်းအဲတချို့တော့အမြင်တွေမတူတာလည်းရှိပါလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ကမြောင်းလိုင်းအစိုးရကအခုအရင်တုန်းကကတည်းကဘလို့တွေရုံမာခဲ့လေပြည်သူပေါ်မှာဘလို့တွေဆက်ဆံခဲ့လေဆိုတာကိုအဲကျွန်တော်အနေနဲ့ဒါဟိုအတွေ့အကြုံရှိသလောက်ပြောပြပေးသွားတာဖြစ်ပါတယ်ဗျဟုတ်အားလုံးပဲကျေးဇူးပါကျွန်တော်နောက်တော့မှဘာကြီးထပ်ပြောအောင်မယ်ဆိုတာကိုဆောင်းမြော်ကြည့်ရှုပေးပါအောင်လို့ဖိတ်ခေါ်ပြစီဗျဟုတ်